าก็รอเจตานุอองเตเรท้ายหนูမျိုးတွေရဲ့နေပါမင်္ဂလာပါအားလုံးပဲရှင်စာရိခာထိုင်းเจตาလေးချက်ပြမယ်เจตုံပြူเจตုံနီဂျင်းဂျင်းအစားကိုထိုင်းနေကဗတဲ့ကောတုံးနေနော်ငပီစနွေးမုံအဓိကကတော့ငရုတ်ကောင်းပြီးတော့ငရုတ်တီးကတော့တို့ကတော့အရင်မစိမ့်ဘူးကျမတို့ရေစိမ့်နေပြီးတော့ငရုတ်တီးပွားတော့ငရုတ်တီးချောင်းရင်ငရုတ်တီးပွားတော့ရင်ပေါ့ရှင်အဓိကကတော့ကျမတို့ကငရုတ်တီးထောင်ဖြစ်တယ်မို့လို့ငရုတ်တီးထောင်ထောင်မယ်ကြက်သားနဲ့ကြက်သေးမြစ်ပါကြက်တောင်မနဲ့ကြက်သေးမြစ်ပေါ့ရှင်အဲကြက်ရင်မုံတွေပါလေရရကိုအဆင်ပြေအောင်သုံးနိုင်တယ်ကျမပထမပြရတဲ့ဟာတွေကိုထည့်ပြီးတော့ထောင်ပါမယ်ရှင်အချိန်နဲ့ငင်ထောင်ပြီးတော့ရင်ဂျင်ညက်လာပြီးဒီလိုဂျင်ညက်လာရင်ကျမကတော့လေရေစိမ်ထားတဲ့ဟာကိုထည့်လိုက်တယ်ရေသူတို့ကရေမစိမ်ဘူးရေစိမ်ရင်တော့ကျမတို့ထောင်းရတော့ပုံလွယ်တော့ပေါ့နော်ပြီးတော့ငြုံတိအပွားလေးရေပြီးတော့ငြုံကောင်းလေးရေဒါလေးတွေထည့်ပြီးဂျင်ညက်အောင်ထောင်းလိုက်တဲ့မိနာကြီးလည်းအကုန်လုံးကြာကုန်ပါပြီရှင်ပြီးတော့ရင်ကျမကသူတွေကိုမြင်ကပိလေးထည့်မယ်အဲမြင်ကပိထည့်ပြီးတော့ရင်စနွေးမုံလေးထည့်တယ်တဖန်ထောင်းလိုက်ပါတယ်ဒါကတော့လုံးဝတန်မိုးရှိတယ်ကျမတို့ရေငြုတ်တီတောင်ရရှိပါပြီ။ကြက်သား၊ကြက်သေးမြင့်ထည့်လိုက်ပါတယ်။နောက်ပြီးတော့ငံမြာရီထည့်ပါမယ်။ငံမြာရီကိုတော့ထမင်းစားစွန်းနဲ့နတ်စွန်းစားထည့်ပါတယ်။အရသာမုံထည့်ပါမယ်။ကျမကတော့ဒီမှာစားလင်းအနေငယ်ထည့်တယ်။ပြီးတော့ကျမသူတဲ့ကိုကြက်သားမုံထည့်ပါတယ်။မိမိကဝက်သားမုံ၊အချုံမုံ၊တခြားဟိုလိုချင်တာကိုထည့်နိုင်ပါတယ်။ထိုင်းစားစာဖြစ်တဲ့အတွက်ထိုင်းလူမျိုးတွေချက်တဲ့ပုံစံအတိုင်းကျမကဒီမှာကြက်သားကိုနှက်ပြီးတော့ချက်မှာဖြစ်ပါတယ်ပထမထောင်းထားတဲ့ငြိုသီးကိုထည့်ပြီးတော့အာရပါရလက်နဲ့နဲ့ဖတ်ပြီးတော့နှက်လိုက်ပါရှင်ဒီအစားစာကသူတို့တောင်ပိုင်းမှာအများစုချက်လိမ့်ရှိတဲ့အစားစာဖြစ်ပါတယ်သူတို့ကတော့ပရဲကောထည့်ပါတယ်နော်ထိုင်းနေကဂျင်းကိုဒီလိုချက်တဲ့နေရာမှာတိတ်မတုံးတပါဘူးရှင်ပြီးရင်တော့ကျမနိုင်ဝက်လောက်နှက်ထားပြီးတော့မိဘဘောတင်ပြီးတော့စပြီးတော့ဒီအိုးကိုတည့်ပါတယ်ရှင်ကြက်သားကိုအရင်လေးတွေအနေငယ်ထွက်ရန်အတွက်ကျမကခိတခဏသူ့ကိုလုံးလိုက်ပါတယ်ရှင်ကြက်သားလေးတွေကအပေါ်ရန်တင်းလာတယ်ဆိုရင်တော့ရေကိုလိုချင်လောက်ထည့်ပါအများကြီးတော့ကျမမထည့်ဘူးရှင်ဒီမှာလေရေကိုကျမက150 ml လောက်ပဲထည့်လိုက်တယ်ပြီးသွားရင်ရိုးရိုးရေအပြည့်ဖြည့်ထားတော့စလုံးမှာအပေါ်ကနေပြီးတော့ပြီးချလိုက်ပါတယ်ပြောရရင်တော့ pressure cooker မရှိတဲ့သူတွေအတွက်pressure cooker လုံနည်းဖြစ်ပါတယ်ဒါထိုင်းလူမျိုးတွေလုံနေကြပုံစံလေးပါအရန်ဣသွားစီမယ်အသားရရင်အတွက်ပါ15မိနစ်လောက်ဆိုရင်အပေါ်မှာရေစုလာပြီအဲ့လိုရေစုလာရင်ဒီရေကိုကျမတို့သုံးပြရမှာဖြစ်ပါတယ်သုံးခါလောက်လုံပြရပါတယ်ရှင်ကျမကတော့ပထမတစ်ခါလုံပြီးသွားတဲ့အနေထားမှာအတွင်းကိုကြည့်လိုက်တယ်ကြက်သားကအခုလိုဖြစ်နေပြီအဲ့မှာရင်ရောင်မလေးနဲ့ထားအောင်မှုပြလိုက်ပါတယ်ထိုင်းအစားအစာအများစုသည်မကူလို့ခေါ်တယ်ရှောင်းနှူးရွယ်ရှောက်ပလူရွယ်တောရှောက်ရွယ်ဒါကိုအမြဲတမ်းအခုလိုမျိုးလေးဖဲ့ပြီးတော့ထည့်လိုက်ရှိတယ်မိမိကမရှိရင်မထည့်ရတယ် skip လုပ်နိုင်ပါတယ်เนาะဒါမပါလဲတိတ်ပြီးတော့ကိစ္စတော့မရှိပါဘူးရှင်အဓိကကငြူတီးတောင်ဖြစ်ပါတယ်ရှင်ရန်ကုန်ကြတော့ရှာရတာခက်တယ်လေပြီးတော့ရင်ကျွန်မဒုတိယတစ်ခေါက်ထပ်လုပ်ပြီးတယ်ဒါနောက်ဆုံးအနေထားကတော့ကျွန်မအပေါ်ကနေပြီးတော့ရှမ်းနန်းနန်းအုပ်လိုက်ပါတယ်ပြီးတော့ရေနည်းနည်းခန့်အောင်စောင့်ပါမယ်15မိနစ်3ခါကျွန်မတဲလိုက်တဲ့အခါမှာချက်သားကနူးဤပြဲသွားပါပြီ။ဆိုင်ရအဆင်သင့်ဖြစ်ပြီပေါ့ရှင်။သူ့ရဲ့အရသာလေးတည်ကျင်ကြမယ်လို့ယူဆပါရယ်။နံပါတ်1ချက်သားအရန်ကိုမှုန်းနေပါရယ်။ဘာလို့လဲဆိုတော့ကအထဲမှာကသူအကုန်လုံးအနက်အမွှေးအနက်နေပါပြီးသားဖြစ်တဲ့အတွက်တအားကိုမှုန်းနေပါရယ်။နံပါတ်2အရသာကဆက်ဆက်ပူပူလေးဖြစ်ပါရယ်။ငြိုကောင်းလည်းပါရယ်။ငြိုသီးလည်းပါတဲ့အတွက်ဆက်ဆက်ပူပူလေးဖြစ်ပါရယ်ရှင်။လုံစားကြည့်ပါနော်ထိုင်းတောင်ပိုင်းရဲ့ကြက်သားဟင်းဖြစ်ပါတယ်ရှင်မစ္စတာထိုင်းလန်အကြိုက်ပေါ့ရှင်စားကြပါဦးဒါကတော့ကျွန်မတို့နေ့ကပုံမှန်စားတဲ့စားတောက်ဖြစ်တဲ့ဟာလေးပေါ့နော်ပုံမှန်စားဖြစ်တဲ့အခြေအနေလေးပါရှင်အခြေအနေအခြေအနေမဟုတ်ဘူးအတော့အတော့ထောင်းတာပေါ့နော်အထောင်းကစုံရထောင်းထောင်းwhat is thaodam ဒါကတော့ time ဟောပါဗောနော်ဒါtime တက်တာရင် time တက်တာရင်ကို누기ပြဲနေရတော့တက်စားတယ်ကျန်နေတာတော့မကြိုက်တယ်ကျမကအမြင်ကြိုက်တယ်ကျမကအမြင်ကြိုက်တယ်သူကအမြင်မကြိုက်ဘူးအိမ်မှာဖြစ်နေတာပြောတာပါနော်ပြချက်တာကိုလုံးဝအောင်လေနူအီးเนี่ยချက်ထားတယ်
นักข่าวอ่ะนักข่าวมีอ่ะจะมาเรื่องนักข่าวหน้าชีเนี่ยไอ้ข่าวอ่ะเพย์มวยเรียกอ่ะเพย์เสียป่าปะเนาะหน้าชีแต่จริงอ่ะเพย์เสียป่าผิดป่าเลยอะไรไหมรู้ชาเป็นไงไม่รู้ว่ะอะไรไหมอืมอะไรดียาดาบลูนี่เลยไม่ติดจะมาก็เห็นชาได้ขมายาดาวพกในกำมือได้เลยไม่ชิวสวยนี่วิแค่นี้นี่เลยเนี่ยทำไม่ได้เนี่ยแต่เมียดีนั่นนี่ป่าไหมเนาะอืมอืมทำเมียดีนะทำเมียดีแบบเนเนชันนะเปล่าอาเซนเนี่ยบอกเนาะตัวอาเซนติมทาตัวใดเนาะอาเซนติมเทมอืมกรอบกระดาษดิอืมครับอืมกันนี่สามกาวอืมกันนี่สามกาวอืมอันนี้จะต้องตลกนั่งเงี้ยว่าเราปุ่นแต่ไม่ได้เราไม่ยากหรอกอันนี้เราว่าก็อินเนอร์ก็ต่างถ้าเรียนรู้ทางเนี่ยมั้งก็อินเนอร์ก็ต่างถ้าเรียนรู้อินเนอร์มั้งอืมอืมจะตาลีเรียนรู้อีเนี่ยไปเรื่องเต่าเรียนเรื่องเท้าเนี่ยต้องนอนหัวเท้าไอ้ยังไงพะเด็ดเนี่ยบ่นเนี่ยเอาทำไม่ทราบเดียวบ้างเนี่ยเอาทำไม่ทราบเดียวบ้างถ้าเราปุ่มมาทราบอารมณ์ชื่นส่วนนะจ๊ะไอ้ยาใบยาวเล่นเล่นสวยบ้างไอ้ได้ไหมไอ้มาเจ้าปุ่มมาทราบจะมาดูส่วนนี้ทีเดียวเลยทราบได้เลยสิบ้างอืมอร่อยมากจะตายเหงาอร่อยมากนะอร่อยมากมากเลยไอ้ยังไอ้ยังอุตส่าห์กำลังจะตายเนี่ยต่อI'm gonna go back.